ားလုံးပဲမင်္ဂလာပါ။အဲ့တော့နေ့စဉ်နေ့တိုင်းနိုဝင်ဘာလ18ရက်နေ့ကနေပြီးတော့24ရက်နေ့အထိကို World Antimicrobial Awareness Week ဆိုပြီးတော့သတ်မှတ်ထားပါတယ်။အဓိကရည်ရွယ်ချက်ကတော့ Antimicrobial Agency ကိုအသုံးပြုတဲ့အခါမှာစနစ်တကျအသုံးပြုခြင်းအားဖြင့် Antimicrobial Resistance များကိုကျော်ပါစေရန်ဆိုတဲ့ရည်ရွယ်ချက်နဲ့ဖြစ်ပါတယ်။အဲ့ဒီလိုဆောင်ရွက်မှသာလျှင်ရေရှည်မှာ Antimicrobial Resistance မပေါ်ပေါက်ခြင်းအားဖြင့်လူနာများကိုကုသတဲ့အခါမှာအလွန်အရေးကြီးတဲ့ပြဿနာဖြစ်တဲ့ Antimicrobial Resistance ကိုကျွန်တော်ရှောင်ရှားနိုင်မှာဖြစ်ပါတယ်။အဲ့ဒါဆိုရင် Antimicrobial Resistance ကိုဘာကြောင့်ဖြစ်ပေါ်သလဲပြန်လည်ပြီးတော့စမ်းစစ်သုံးသပ်ကြည့်အောင်ပါ။ပထမအဆုံးကျွန်တော်တို့ general public ကိုကြည့်အောင်ဒီ general public မှာဒီ antimicrobial agency ကိုအသုံးပြုကြတဲ့လူနာများပေါ့ဆရာဝန်ကနေပြီးတော့ဆေးညွှန်လိုက်တယ်ဒီဆေးကိုတောက်သုံးပါဒီဆေးဒီယောဂအတွက်တကယ်လိုအပ်ပါတယ်လို့ဆေးညွှန်လိုက်တဲ့အခါမှာဒီဆေးကိုတောက်သုံးရမယ့်ပမာဏတောက်သုံးရမယ့်အချိန်ရေတောက်သုံးရမယ့်ရက်စသဖြင့်စနစ်တကျလိုင်းတာပြီးတော့တောက်သုံးမှုလိုပါတယ်တခါတရံမှာအချိန်ကြီးမေ့သွားလို့ယော့သွားခြင်းတောက်သုံးရမယ့်ပမာဏမှာတစ်လုံးနဲ့နှလုံးမှားခြင်းတောက်သုံးရမယ့်ရက်အနေထားဖြင့်လဲရက်ပြည့်အောင်မတောက်ခြင်းဒါမှမဟုတ်လိုတာတဲ့ရက်ဒီပို့ပြီးတော့တောက်သုံးခြင်းစသဖြင့်အဲ့လိုမျိုးစနစ်တကျမလိုက်နိုင်ဘူးဆိုရင်လဲ Antimicrobial Resistance ကိုပေါ်ပေါက်စီတာဖြစ်တဲ့အတွက်ကြောင့်မလို့ကျန်းမာရေးဝန်ထမ်းများဤဆေးညွှန်းအတိုင်းပဲစနစ်တကျလိုက်လာပြီးတော့တောက်သုံးမှုလိုပါတယ်ဆေးညွှန်းမပါဘဲနဲ့လေမိမိကိုယ်တိုင်ဆေးဆိုင်မှာဝယ်ယူပြီးတော့မတောက်သုံးသင့်ပါဘူးတခါတရံမှာပထမတစ်ချိန်နေမကောင်းတဲ့အချိန်တုန်းကသုံးပြုထားတဲ့ Antimicrobial Agent ကိုမှတ်ထားတယ်အဲ့ဒီနာမည်ပါတဲ့ကပ်ပြားလေးတွေသိမ်းထားတယ်နောက်တစ်ချိန်နေမကောင်းတဲ့အခါမှာအဲ့ဒီဇာရွယ်လေးကိုပြပြီးတော့ဒီဆေးကိုပဲဆရာဝန်ဆေးညွှန်းမပါဘဲနဲ့ပြန်လည်ပြီးတော့တောက်သုံးတာမျိုးတွေရှိပါတယ်အဲ့ဒီအချိန်မှာဖြစ်ပွားတဲ့ယောဂါဒီပထမတစ်ခါဖြစ်တဲ့ယောဂါနဲ့တူချင်မှတူမယ်လူချင်မှလူမယ်ဒါကြောင့်မလို့တို့ကဲ့သို့တောက်သုံးခြင်းတွေလေ Antimicrobial Resistance ကိုပေါ်ပေါက်စေတဲ့အကြောင်းတရားတွေမှာပါပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီကျန်းမာရေးဆောက်ရှောက်မှုပေးနေတဲ့ဝန်ထမ်းတွေဖြစ်ပါတယ်။ဆရာဝန်တွေ၊ဆရာမတွေ၊သုနာပြုတွေ။အဲဒီ microbial agency ကိုဆေးညွှန်းတဲ့အခါမှာဒီယောဂါဝေဒနာသည်တကယ် antimicrobial agents လိုအပ်ရလား။ကိုယ်ပူတိုင်းဖြားနာတိုင်း antimicrobial agents ကိုကျွန်တော်တို့ဆေးညွှန်းရတာမဟုတ်ပါဘူး။ညတစ်ခါတည်းရမှာမိမိရဲ့ကိုယ်ကအားနဲ့ပြန်ပြီးတော့ပျောက်သွားနိုင်တဲ့ယောဂါတွေရှိတဲ့အတွက်ကြောင့်မလို့ antimicrobial agents မလိုတဲ့ conditions ရှိပါတယ်။ဒါကြောင့်မလို့တကယ်လိုအပ်တဲ့ conditions လားဆိုတော့ပထမအဦးဆုံးသတ်မှတ်ဖို့လိုပါတယ်ပြီးတဲ့အခါမှာအဲ့ဒီ conditions တွေဘယ်စီးဒီအသင့်တော်ဆုံးဖြစ်တယ်လဲ antimicrobial agents အများကြီးတဲ့မှာမှအသင့်တော်ဆုံး antimicrobial agents ကိုရွေးချယ်ဖို့လိုပါတယ်နောက်တစ်ခါဒီ antimicrobial agents ကိုတနည်းကိုဘယ်နဲ့ချိန်တောက်ရမလဲဘယ်နဲ့ချိန်ထိုးရမလဲနောက်တစ်ခါရက်ပေါင်းဘယ်လောက်ကြာကြာအသုံးပြုရမလဲစသဖြင့်တိကျတော့နိုင်နိုင်ရမယ့်စီကံများအတိုင်းပဲစနစ်တကျဆင်းညွမှုလိုပါတယ်ညွှန်းထားတဲ့ဈေးတိုင်းလဲနိုင်မှုရှိမရှိကိုလည်းပြန်လည်ပြီးတော့သုံးသပ်ဖို့လိုပါတယ်ဒါတွေသည်ကျန်းမာရေးဆောက်ရှောက်တဲ့ဝန်ထမ်းတွေရဲ့အဓိကအရေးကြီးတဲ့တာဝန်ဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီအတိုင်းလိုက်နာမှသာ antimicrobial resistance ကိုကျွန်တော်တို့တားဆီးနိုင်မှာဖြစ်ပါတယ်နောက်တစ်ချက်ကတော့တချို့သော antimicrobialagency ဒီစိုက်ပျိုးရေးလုပ်ငန်းတွေမှာတော်လကောင်းမွေးမြူရေးလုပ်ငန်းတွေမှာတော်လကောင်းစနစ်တကျအသုံးပြုရင်အကျိုးရှိပေမဲ့လည်းစနစ်တကျအသုံးမပြုဘဲနဲ့ဗျံမတာအသုံးပြုမယ်ဆိုရင် antimicrobial resistance ကိုဖြစ်စီပါတယ်ဒါကြောင့်မလို့စိုက်ပျိုးရေးလုပ်ငန်းများနဲ့မွေးမြူရေးလုပ်ငန်းများမှာတတ်မှတ်ထားတဲ့စီကံများအတိုင်းစနစ်တကျလိုက်နာဖို့အတွက်ထောင်သူလယ်သမားများနဲ့မွေးမြူရေးကိုပြုလုပ်နေသောသူများသည်လည်းတာဝန်ရှိပါတယ်။စောစောတင်ပြခဲ့တဲ့တာဝန်ရှိသူကိုစီကိုစီကမိမိတို့လိုက်နာရမယ့်အစည်းအဝေးများအတိုင်း
စနစ်တကျနိုင်နာမယ်ဆိုရင် antimicrobial resistance ကိုကျွန်တော်တို့တားဆီးနိုင်မှာဖြစ်ပါတယ် antimicrobial resistance ကိုမပေါ်ပေါက်ဖို့အတွက်နှစ်ပေါင်းများစွာကျွန်တော်တို့စ조사ခဲ့ပြီးမြင် antimicrobial resistance ဆိုတဲ့ပြဿနာသည်ကမ္ဘာပေါ်မှာတစတစကြီးထွားလာတဲ့ပြဿနာဖြစ်ပါတယ်ဒါကြောင့်လည်းနှစ်စဉ်သတိရစေရန်ဆိုပြီးတော့သတိပေးတဲ့အနေနဲ့ကျွန်တော်တို့ဒီရသရပတ်ကလေးကို World Antimicrobial Awareness Week ဆိုပြီးတော့သတ်မှတ်ထားတာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာကနေပနစလင်စတင်ပြီးတော့ပေါ်ပေါက်ခဲ့တဲ့အချိန်ကပြန်ကြည့်လိုက်မယ်ဆိုရင်အစပိုင်းနှစ်တွေမှာ formula အသစ်အသစ်တွေအကြောင်းမလို့ antimicrobial agents တွေကိုမြန်မြန်ဆန်ဆန်တီထွင်နိုင်ခဲ့တယ်ထုတ်ပေါ်နိုင်ခဲ့တယ်ဒုတိယကျန်းမာရေးအတွက်အများကြီးအကျိုးရှိစေခဲ့ပေမဲ့လည်းနောက်ပိုင်းတွေမှာ formula အသစ်တွေကိုဖန်တီးတဲ့အခါမှာတစတစခက်ခဲလာတဲ့အတွက်ကြောင့်ရင်းနှီးမြှုပ်နှံရတဲ့ပမာဏကုန်ကျစရိတ်တွေများတာတို့ကြောင့်မလို့ antimicrobial agency ရဲ့ပေါ်ပေါင်းမှုနှုန်းကရခင်နဲ့ရှင်လို့ရှိရင်တဖြည်းဖြည်းနဲ့နှိပ်ဝေးလာတာကိုတွေ့ရပါလိမ့်မယ်။ဒါကြောင့်မလို့ကျွန်တော်တို့ကအစ်ပေါ်ပေါက်လာမဲ့ antimicrobial agency ကိုမျှော်လင့်မဲ့အစားမိမိတို့လိုက်နာရမယ့်အစီကံစီမင်းများအတိုင်းပဲ antimicrobial agency ရဲ့ usage ကိုစနစ်တကျလိုက်နာကျင့်သုံးပါလို့အားလုံးကိုဒီနေရာနေပြီးတော့ပြောကြရင်လည်းကျွန်တော်ပြောကြတဲ့အစီအစဉ်လေးကိုဆုံးသတ်ခွင့်ပြုပါအားလုံးကိုသူပဲကျေးဇူးတင်ပါတယ်